Pada Kabama Yabuda E Chaundagamya Chaundaya Nado Tingina the Madhavi and Kanagu Shivono the King Shinamya Piai Magruna Gongo Ayom Yunga Di Jufeso Ando Onana Banama Adina Gatagu Yusuf Uzo Jimpian Sadinya Yogaba Godi Hibia Bemiya Galan Grondo Dido Geradi Kiran Gedo Loga Hidaya Nato Namoma Garuni Gada Dada Yona To Widiya Yaza Dadawai Chana Sibwa Lola Downda Gumbong Kadabi Nata Minya Chishinomya Payadi Kaba Godi Hibi Gregava Yedre Dincha Rubi Nole Abe Mia Yedre Dain Pobia Jinga Masane Mado Galanli Adinchi Dinigava Sijado Galabalo Loga Hidaya Dada Loga I Josiba Loga Adido Gerani Osa the Chile Inga Midaji Madami than in the Tazani Sonyani who Chedita Wenga the Su Alun Kayano Murogo Grondo Biapsi and Yidan Jogo Atodo Muyadi Pibi Kiran Lechim Yellow at the song Dayan alone say one Goro Bemaniano Gadomo Dana Jimpamia, Swa Yodomugaya Shalibi Mahakaruni Gata the Duamia, Yawetagedu Tana Chikima, Garuna Simjidomudo Tadana Tada Widiamia, Swa Tadawai Chana Sipa Lola Downda Gumbong Kadavi Nata Minya Tushino Myapaya Namo yo de biang biang mangolio Groyo jo shikojindi Atruba wedu senzimadu chiba se dadi Pada Kapama Yabuda I Chaunda Ekamya Dini Sound look Uzabwe Tote Omwe Nina Jimbare Tamada Vimsidi Dajao Paragabama Piali Supino Mubide to Piali Suru Jaunagari Bedule Sura Boduda Chiti Tiquina Ando Didia Uche Horapid. Yes, of Yaye Attainment 3 Dadori Gayonya Buddha Yubaro Gayonya Siri Ramyago Shweti Din Lucin Pia Shubaro Drindoya Johnson Soluchin Shimbujin Sure Other known as Sade Gudu Kamuri Shimbujin Sure Alumingalaha No Noah Joshi de Lumingala Mushibi. Yes, of ya Danarone, Jundri Mother, Lone de Gudu Kamu Mushitable. Shimbujin Avian Shinaga Shem Maringa. Rekara Shiba Ludangwe Yadaha Dika Mimiro Yinwe Bafwa Tire Nabia Turuari Yinwe Bafwa Tire Nabiago Piata the Nama Winyobi Tila Chingo Chingo Yasi Tobugumia Dre Tolunga Lidi Dre Adabidi Dre Shinema Gudu music chappy at the wolf shit. The good music Liha Wama Shinjet Lare Kama Shindambi
သူတို့ဘဝလွတ်မြောက်ဖို့အတွက်လမ်းစာလေးတွေ့ကောင်းမှာဖြစ်တယ်။ဒါကြောင့်ရှင်နဂါရှင်မာတွေမှာလည်းအကျိုးရှိတယ်။ကိုယ်တိုင်သင်္ကန်းစီးပြီးသာသနာပေါင်းဝင်ရောက်လာတဲ့ရှင်သာမဏေတွေအတွက်လည်းအကျိုးရှိတယ်လို့နှုတ်နှောအကျိုးရှိတဲ့အလှမျိုးဖြစ်တယ်ပေါ့။ဘုရားထိတင်တာဆိုတာကြတော့မြတ်စွာဘုရားရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုအာရုံပြုပြီးဘုရားရဲ့ဓာတ်တော်မွေတော်တွေကိန်းဝတ်ရာစေတီတော်မြတ်ကိုရွှေတိအထွတ်တင်လူပြီးတော့ပူဇော်ရတာဟာဗုဒ္ဓပူဇာပဲဖြစ်တယ်ပေါ့ထိုဗုဒ္ဓပူဇာဖြစ်သလိုမြတ်စွာဘုရားရဲ့ရုပ်ပွားဆင်းတုတော်သတင်း300ကျောင်းသံဃာတွေသတင်းသုံးမှုသို့မဟုတ်တရားဓမ္မဟောပြောဖို့တရားနာဖို့တရားကိုကျင့်ကြံကြိုးကိုအထောက်ဖို့ဆိုတဲ့ဒီလိုရည်ရွယ်ချက်နဲ့ဆောက်လုပ်လှူဒန်းထားတဲ့အကြောင်းဟာယရဏသုံးပါးကိုပူဇော်လှူဒန်းတာဖြစ်သည့်အတွက်ကြောင့်ယရဏတရားပူဇာကုသိုလ်မျိုးလည်းဖြစ်တယ်ပေါ့အဲ့ဒီမှာသံဃာတွေသတင်းသုံးခြင်းအပြင်သံဃာတွေရဲ့ယင်ထဲမှာရှိတဲ့တရားထိုတရားကိုဟောကြားတဲ့မြတ်စွာဘုရားလို့ဆိုတဲ့သံဃာကဆွတ်နေပြီးတော့တရားနဲ့ဘုရားပါဝင်လာသည့်အတွက်ကြောင့်ကုသိုလ်ရှင်များကယင်ထဲနှလုံးထဲမှာဒုဆောက်လို့လှူဒန်းတဲ့ကြောင်းဟာဘုရားတရားသံဃာယရဏသုံးပါးကိုပူဇော်ပြီးလှူဒန်းတာဖြစ်လို့တို့ဘဝဟာအလွန်ကံကောင်းလာတယ်ကောင်းဆုံးကုသိုလ်တစ်ခုပြုလို့ရတယ်လို့စိတ်ထဲမှာဝမ်းမြောက်ဝမ်းသာဖြစ်ဖို့လိုတယ်ပေါ့အဲ့တော့သမိုင်းကြောင်းကိုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဗတ္ထကဘာဆိုတာဒီကဘာမြေကြီးဟာဘုရား၅စုပွင့်ပြီးမှပျောက်ကွယ်မှာဖြစ်တယ်အခုဘုရား၄စုပွင့်ပြီးသွားပြီတစုပွင့်ပြီးတိုင်းမြေသားဟာတယူဇနာလောက်မြင့်တက်လာတာဖြစ်တယ်ဒါကြောင့်မို့ရှေးအောင်ပစ္စည်းတွေပြန်တူးဖော်ရတာပထမဆုံးပွင့်တော်မူတဲ့မြတ်စွာဘုရားကကကုတ္တန္တမြတ်စွာဘုရားအဲ့ဒီကကုတ္တန္တမြတ်စွာဘုရားတက်တော်4000တန်းလူသားတွေရဲ့4000လူအသက်4000အသက်ရှည်တဲ့ကာလမှာပွင့်တော်မူခဲ့တာဖြစ်တယ်ဒါကြောင့်မို့မြတ်စွာဘုရားလည်းပဲတက်တော်4000ထိအောင်ကြာရှိစွာလူဘဝမှာလောကသားတို့အတွက်ကြိုးစားဆောင်ရွက်ခဲ့နိုင်တာဖြစ်တယ်ပေါ့ထိုကကုတ္တန္တမြတ်စွာဘုရားရဲ့အသိဉာဏ်ပွင့်လင်းရာသဗ္ဗယုတဉာဏ်တော်ကြီးပွင့်လင်းရာဘောဓိပင်ကတော့ကုက္ကိုပင်ပဲဖြစ်တယ်ကုက္ကိုဘောဓိမှာဘုရားဖြစ်လို့ရောက်သွားတယ်သို့တော်ဒီကနေ့ခေတ်ကုက္ကိုပင်ကိုဗတ္တကဘာကြီးမကွဲခင်တောင်မှပဲမြေပြင်ပေါ်မှာပေါက်နေတဲ့ဘောဓိကုက္ကိုပင်တွေကိုဘောဓိပင်လို့လူတွေကအသိမှမပြုကြတော့ဘူးလမ်းဘေးမှာအရေးရတစ်ပင်ဖြစ်လမ်းဘေးမှာအရေးရတစ်ပင်ဖြစ်စိုက်ပြီးတော့ထင်းခုတ်ပြီးတော့စိုက်နေကြပြီဘောဓိပင်ဖြစ်ကရွှေလျောသွားတယ်လို့ဆိုရမှာဖြစ်တယ်ဒီကဘာမြေကြီးပေါ်မှာပွင့်ပေါ်ခဲ့တဲ့မြတ်စွာဘုရားပဲဗတ္တကဘာဆိုတာဒီကဘာမြေကြီးပေါ်မှာပွင့်သွားတဲ့မြတ်စွာဘုရားရဲ့ကုက္ကိုဘောဓိလူသက်တန်းဟာတက်လိုက်ကြလိုက်4000တန်းကနေစနစ်တန်းထိအောင်ရောကျသွားပြီးတဲ့အခါတခါလူသက်တန်းတွေပြန်တက်လာပြီးအသင်္ချေထိအောင်လူတွေဟာပြင်းကြီးပွဲကောင်းလောက်အောင်သက်ရှည်ပြီးသက်တွေပြန်တိုးကြပြန်တယ်သက်တိုးတာဟာဒုစရိုက်တွေကြောင့်တိုးတာပဲဖြစ်တယ်ဒုစရိုက်ကြောင့်ဘာကြောင့်တိုးသလဲလို့ဆိုရင်လူတွေရဲ့ရှင်တဲ့နှလုံးထဲမှာဖြစ်ပွားတဲ့အကုသိုလ်တရားထိုရင်ထဲကဖြစ်တဲ့အကုသိုလ်တရားကြောင့်ထွက်ပေါ်လာတဲ့စကားသံပြုလုပ်တဲ့အမှုကိစ္စတွေဟာလူလောကလူရဲ့ဂုဏ်သိက္ခာတွေကိုကျဆင်းစေပြီးတတန်းကိုတိုးသွားစေတယ်ဘယ်လိုဆက်ဆက်ထားတော့လို့ဆိုတော့လူတွေရဲ့ရင်ထဲမှာအကုသိုလ်တွေဖြစ်ပွားလာပြီဆိုလို့ရှိရင်ရင်ထဲကဖြစ်ပွားတဲ့အကုသိုလ်ရဲ့အရှိန်အဝါတွေကြောင့်ကဘာမြေကြီးပေါ်မှာပေါက်နေတဲ့တစ်ပင်တွေရှားသူဥရုတွေကပြောင်းလဲသွားတယ်
ပြောင်းလဲသွားတော့ထိုရာသီဥတုပေါ်မှာအမိပြုနေရတဲ့လူသားတွေထိုရာသီထိုမြေပေါ်မှာစိုက်ပျိုးပြီးတော့ဖြစ်ပေါ်လာတဲ့သီးနှံတွေကိုစားပြီးအသက်ရှင်ရတဲ့လူသားတွေဟာရုပ်လျော့လာတဲ့တဖြည်းဖြည်းအသက်ဟာရုပ်လျော့သွားဥဒုနဲ့အာဟာရကြောင့်လူတွေရဲ့သက်တမ်းဟာရုပ်လျော့တယ်လို့သူတို့ဆိုတယ်ကံကအဆုံးဖြတ်မဟုတ်ဘူးဒီနေရာမှာကံဘလောက်ပဲကြီးကြီးကံဘလောက်ပဲကောင်းကောင်းဥဒုနဲ့အာဟာရမကောင်းဘူးဆိုရင်လူဘဝမှာအသက်ရှည်ဖို့မဖြစ်နိုင်ဘူးဒါကြောင့်မို့ဖရာတွေဟာကံအပြင်ကြည့်ပဲဆိုရင်လေးသိဉ္ဇဉ်နဲ့ကဘာတသိမ်းပါရမီဖြစ်ရတာဖြစ်သောကြောင့်ကုသကံအပြင်နဲ့တူတယ်လို့ပြောမှာတမန်ကုသိုလ်နဲ့ဖရာမဖြစ်ဘူးသို့တော့တက်တန်းကြတော့တူကြသလားဆိုမတူကကုသနာမြတ်စွာဘုရားက4000ကောဏကဝနမြတ်စွာဘုရားကျတော့3000ပဲကသဝမြတ်စွာဘုရားကျတော့2000ပဲဂေါရမမြတ်စွာဘုရားကျတော့တရားရမ်းမို့80ပဲနေရတယ်ဟောတက်တန်းတွေကဒီလိုကွာအဲ့တက်တန်းတွေကကံတူရတဲ့နဲ့ဘာကြောင့်ကွာရတော့ဆိုရင်ဥဒုနာဘောဇနေနာအာယုဟာယတိပိဝဋ္ဌတိပိအဖြေကအဲ့ဒါလူတွေရဲ့ရင်ထဲမှာဖြစ်ပွားလာတဲ့အကုသိုလ်တရားတွေရဲ့အရှိန်အဝါကြောင့်ဇာတိဥရုတွေညံ့လာတယ်အာဟာရတွေညံ့လာတယ်လူရဲ့အသက်ဟာဥဒုအာဟာရပေါ်မှာမှီပြီးတော့သက်ရှင်ရတာဖြစ်တယ်ဒါကြောင့်မို့ဒီဥဒုနဲ့အာဟာရဟာအနှစ်4000ထိအောင်မထိန်နိုင်ဘူးအနှစ်3000ထိအောင်မထိန်နိုင်ဘူးကောရမမြတ်စွာဘုရားလက်ထက်ရောက်တဲ့အခါ2000ပြည့်အောင်1000ပြည့်အောင်မထိန်နိုင်တော့ဘူးအသက်120 160ဆိုတာအလွန်ဆုံးအဲ့ဒီခေတ်ကလူတွေဟာတက်တန်းတိုးသွားကြတယ်ဖရာချင်းတူရတဲ့နဲ့တက်တန်းခုလို့ကွဲပြားသွားတာဟာဥဒုနဲ့အာဟာရပဲလို့သူဆိုတယ်ဒါရင်ရုပ်လျော့သလားဆိုတခြားတွေလည်းရုပ်လျော့မှုတွေရှိတယ်ပေါ့အဲ့တော့ကံကိုယုံမယ်ဆိုလို့မရဘူးကံနဲ့အရေးကြီးတာလူတွေရဲ့စိတ်နေသဘောထားပိုအရေးကြီးတယ်လူတွေရဲ့စိတ်ဓာတ်တွေဟာအောက်တန်းကျလာပြီအပြစ်မကင်းတဲ့စိတ်ဓာတ်တွေဒီကနေ့ခေတ်ပဲကြည့်လူတွေရဲ့စိတ်ဓာတ်ဟာသိုးသွမ်းတောင်းချမ်းလာတဲ့အနေအထားမျိုးရှိလာတယ်နော်ထိကနေရှင်ရိုက်ကြမယ်နှက်ကြမယ်တတ်ကြမယ်ဖြတ်ကြလူတွေရဲ့စိတ်ဓာတ်တွေကပို့ပြီးတော့ရိုင်းပြလာအဲ့လိုရိုင်းပြလာတဲ့စိတ်ဓာတ်တွေကြောင့်တတန်းကတိုးတဲ့တိုးလာမှာဒါသဘာဝပဲနော်ယာတိဝုဒ္ဓတွေကသိုးတဲ့ဆိုးလာခွန်ကြီးတို့ငယ်ငယ်တုန်းကဒီလောက်ပူတာမကြုံဘူးအခုတခါပူလာပြီဒါယာတိဥရုပြက်ပြားဒီယာတိဥရုကဘာကြောင့်ပြက်တာတော့ဆိုရင်လူတွေရဲ့လောက်ရက်တွေကြောင့်ပဲပြက်တာကဘာမြေပြင်ပေါ်မှာနေတဲ့လူတွေဟာအကျင့်ပြက်လာပြီဆိုရင်ရေမြေတွေဟာလည်းပဲဖောက်ပြန်ပျက်စီးကုန်တယ်ဖောက်ပြန်ပျက်စီးတဲ့ရေမြေတွေကိုအမိပြုပြီးအသက်ရှင်တန်ရတဲ့လူတွေရဲ့အသက်တွေလည်းထိခိုက်လာတယ်ဒီလိုဆက်ပြီးတော့နေတယ်ပေါ့နော်ဆက်ပြီးတော့နေတယ်ကိုလုထာကိုရပြီးတော့ကိုလုထာကိုခံကြရတဲ့သဘောပဲအလုံးဟာကိုမလုတဲ့လူတွေရှိတော့လဲလုတဲ့လူတွေများလာတဲ့အခါကောင်းတဲ့လူတွေရှိတော့လဲမကောင်းတဲ့လူတွေကများလာလို့ရှိရင်ဒီမိုကရေစီမှာမကောင်းတဲ့လူတွေများရင်မကောင်းတာကပိုဖြစ်လာမှာပဲဒါထင်ရှားတယ်ဘယ်ခေတ်ပဲဖြစ်ဖြစ်နော်လူများရာကနေပြီးတော့အလုံးဟာခံကြရတာဖြစ်တယ်ပေါ့အေးလောဘတွေကြီးလာတယ်ဒေါသတွေကြီးလာတယ်အမှန်မသိတဲ့မောဟတွေလှုပ်တဲ့နာနဲ့မလှုပ်တဲ့နာမလှုပ်တဲ့နာကိုလှုပ်တဲ့နဲ့ထင်တယ်လှုပ်တဲ့နာကြတော့မလှုပ်တဲ့မှုထင်ပြီးတော့မှားယွင်းချွတ်ချော်မှုတွေများလာတဲ့ခဏခေတ်ကာလကြီးဟာဆုတ်ခေတ်လို့ပြောရတဲ့အခါမျိုးပဲဖြစ်တယ်ပေါ့ကောရမမြတ်စွာဘုရားပွင့်တဲ့အခါမှာဥပမာမဲ့ကလိယုဂလို့ခေါ်တဲ့တကယ်ကိုဆုပ်ယုပ်နေတဲ့ခေတ်ကြီးထဲမှာကောရမဘုရားပွင့်တာပြပြားနေတဲ့ခေတ်ဆိုတာဘာပြောတာတော့ဆိုလို့ရှိရင်၄ချောင်းတောက်စပွဲကြီးမှာခြေတော့၃ချောင်းကျိုးနေပြီးတစ်ချောင်းနဲ့ထောက်ထားတဲ့စပွဲစဉ်းစားကြည့်ပေါ့စပွဲပေါ်တင်လာတဲ့အကုန်လုံးလိမ့်ကြမှာပဲ
ခြေတော်တစ်ချောင်းနဲ့စပွဲဟာဘယ်တော့မှမငြိမ်ဘူးပေါ့နော်မငြိမ်နိုင်ဘူးလေးချောင်းနဲ့စပွဲမှာခြေတော်၃ချောင်းကျိုးနေတာခေတ်ကြီးကလည်းပဲထို့တူပဲဆိုလိုတဲ့အဓိပ္ပာယ်ကဘာတော့လူတွေ၄ပုံပုံ၃ပုံကတရားပြည့်တစ်ပုံနဲ့ပဲအကောင်းကြံတယ်လို့ဆိုလို့အဲ့ဒီအချိန်မှာဂေါရမမြတ်စွာဘုရားပွင့်တာဒါကလိယုတ်ဆုတ်ကတ်ကာလလို့ခေါ်တယ်အဲ့ဒါလို့ခေတ်မှာဒီဗရကဘာကြီးဟာတည်တတ်နေဥမှာပဲဖြစ်တယ်။နောက်တစ်ခေတ်အရိပတယမြတ်စွာဘုရားပွင့်ပြီးတဲ့အခါကျတော့ဒီကဘာကြီးဟာမိလောင်လို့ရင်လည်းပျက်စီးမယ်။ရေမြုပ်လို့ရင်လည်းရေမျောလို့ရင်လည်းပျက်စီးမယ်။လေတိုက်လို့ရင်လည်းပျက်စီးမယ်။ရေမီးရေလေဆိုတဲ့အဖြစ်၃မျိုးနဲ့တစ်မျိုးမျိုးနဲ့ပျက်စီးတာဖြစ်တယ်။ကဘာကြီးပျက်စီးတယ်ဆိုတာအဲ့ဒါလို့လူတွေသာထိခိုက်ပြီးတော့ကဘာကြီးကတော့မပျက်စီးသေးဘူးဒီအရိမတယမြတ်စွာဘုရားပွင့်ပြီးမှကဘာကြီးကဆုပ်ယုပ်ပြီးပျက်စီးမှဖြစ်တယ်။ယာတိဝုရုတွေအခုဆိုးနေပေမဲ့တဖြည်းဖြည်းလူတွေရဲ့သက်တမ်းတွေဆုတ်သွားပြီးယာတိဝုရုတွေပြန်ကောင်းလာတဲ့ရွှေခေတ်ကိုတော့ရောက်အောင်မှာပဲဒီမြေကြီးပေါ်မှာပဲပြန်ရောက်အောင်ဖို့ရှိတယ်ပေါ့နော်ပြန်ရောက်လာခုချိန်မှာတော့တစ်ပင်တွေကလည်းခုတ်လိုက်တာပြောင်းသွားပြီးတောင်းနေမှန်သမျှကတုံးတောင်းကတုံးအဲ့တော့မြေပြင်ပေါ်မှာအပူတွေလွှမ်းခြုံပြီးတော့ရေရှားမိုးရှားအလုံးရှားတဲ့ခေတ်ကြီးတဲ့ကိုရောက်ရှိလာသို့သောတနေ့ကျတော့ပြန်လဲပြီးတော့စိမ့်နှန်းဆုပ်ပြေးလာအောင်မှာအဲ့ဒီစိမ့်နှန်းဆုပ်ပြေးလို့လူကောင်းသူကောင်းတွေဒီကဘာမြေကြီးပေါ်ရောက်လာတဲ့အခါမှာအရိမတယဘုရားပွင့်အောင်မှာပဲပေါ့အဲ့ဒီပွင့်ပြီးတဲ့နောက်မှာအခုလိုခေတ်မျိုးပြန်ရောက်လာပြီးလူဆိုးသူဆိုးတွေနဲ့ကဘာကြီးတစ်ခုလုံးဟာမိလောင်နိုင်သွင်းခံရတယ်လို့မိလောင်ပြီးတော့ဒီဗဒ္ဒကဘာကြီးဟာအဆုံးသတ်သွားမှာပဲဖြစ်တယ်ပေါ့ဝယဓမ္မသင်္ခါရမြတ်စွာဘုရားကအကြောင်းနဲ့တိဆောက်ထားတဲ့အရာတွေမှန်သမျှဟာပြတ်သုံးရင်းမှာအဆုံးသတ်တယ်ဘယ်ရာမှမမြဲဘူးဆိုတဲ့အနိစ္စသဘာဝနိယမအတိုင်းနောက်ဆုံးမှပျက်စီးသွားမှာဒီဗရကဘာမှာမှတ်သားစရာကောင်းတာဘုရား၅စုပွင့်မယ်အခုပွင့်ပြီးသား၄စုပွင့်သွားပြီ၄စုပွင့်သွားတဲ့ထင်မယ်ကျောင်းတကာတွေရဲ့အကြောင်းကိုတစိုးတစီသိရသမျှစာပေကျမ်းကမှာမှတ်တမ်းတင်ထားသလောက်ပဲပြောလို့ရမှာဖြစ်တယ်တချို့ကျတော့နာမည်မျှတာကြံပြီးဘာအကြောင်းအရာမှသိခွင့်မရှိတော့အခုဂေါရမမြတ်စွာဘုရားလက်ထက်မှာစေတဥယျာဉ်ကြီးဟာတစ်ချိန်တုန်းကလည်းပဲဥယျာဉ်ကြီးတစ်ခုပဲကကုတ္တန္တကဘာဥကာလဗဒ္ဒကဘာရဲ့ကဘာဥကာလနော်ဘုရားငါးစုပွင့်လို့ဗဒ္ဒကဘာလို့ခေါ်တာအဲ့ဒီဗဒ္ဒကဘာဥကာလအချိန်မှာလူတွေရဲ့သက်တမ်းဟာတဖြည်းဖြည်းဆုပ်ယုပ်လာလို့4000တန်းရောက်သွားတဲ့အခါမှာကဘာမြေပေါ်မှာစိမ့်လန်းဆုပ်ပြေးနေတဲ့ကုက္ကုပင်ကြီးဘောဓိပင်ကြီးကိုမှီပြုပြီးတော့ကကုတ္တန္တမြတ်စွာဘုရားဟာတရားသူတရားမြတ်ရခဲ့ပြီးတတ္တလောကကြီးကိုအမှန်တရားသိအောင်ဟောပြောခဲ့တယ်အဲ့ဒီခေတ်မှာမြတ်စွာဘုရားပွင့်လာတော့စေတဥယျာဉ်နေရာကြီးမှာအခုစေတဝန်ကျောင်းဆောက်လုပ်တဲ့နေရာသာဝတိမြို့နာနယ်နိမိတ်အကျယ်ဝန်းကတော့ကြွယ်ပြချမ်းသာတယ်သို့တော့နေရာတူတယ်ဆိုနော်နယ်နိမိတ်အတိုင်းတာတော့ကြွယ်ပြချမ်းသာတယ်အဲ့တော့ကကုတ္တန္တမြတ်စွာဘုရားလက်ထက်မှာအနာရဝိလူတထေးတယောက်သူ့ရဲ့နာမည်ကတော့အစ္ဆုတလို့ခေါ်တယ်အစ္ဆုတဆိုတဲ့တထေးကစေတမင်းသားရဲ့ဥယျာဉ်ကိုဝယ်ရတယ်လို့ပဲအဲ့ဒီခေတ်ကဥယျာဉ်ကိုသူကဘာနဲ့ဝယ်တော့ဆိုဆင်ရဲ့ခြေထောက်တစ်ဖွဲ့ပြုတ်လုပ်ထားတဲ့ဆင်ရဲ့ခြေထောက်လောက်အတိုင်းတာကြီးမားတဲ့ရွှေတုံးကြီးတွေနဲ့
Kim be the way at it. A jail won't the cow, Manashi. The cow, Sura. The down nephew Mesoloshi. The down the town, Naya, a down sheet. Look down at the lay. No? Down the town, Naya. Eddie J. One Nia Jigo Cookies in a Piora. Shui Senchi Tadan Lautare, Shui Ronidio, Eddie Maybe Mama, and Nan can be the Kunetiku Sepiro. Can be the way out. See, Emadamachi, no? But I'm a channel when I know it. It's still does Ubanaga. Pian John knows how to flute and move it. Since she out for Manashide, Shui Ronidio can be the man. The Gao dined a silly out there. Down more. Look at down there. The down the town. They are J1 area Jiku, where we are John's out there. And a John's out of Gomjaze Gallery, dined a love shim. Johnny is a child, dined a love shim. Todo BB Sonzo, Tiquimiau, below Johnny saw Viro, below loaded so that Tiquimiau, to love at Tiquimia. Now the car. Kagundana Yasavia, Brendivan Sando Biro, Duriet the Daha, Dead Chap, Shibi, Pianjala, Chema. That don't know Nama, Gona, Kamena, so that's of your Pueno Mulavian. See the family, body bima. The Arudiamia Yadamu, ye the fam body bima. Love you, Daniel Yabi, Fiabs to Yauke. Eri Miasavia yet Letemaro. Sedamena, Sedon, Uyendo. Eri Niama. Yet the move up Laushi, the own solution. To her. The cow yet towet, the cow machine, the cow yet towet, so the cow yet towet. Error, the cow yet towet, she did. The Pomanama, Tujaro. Shui Odi, Ogale, Kaniki, Ola, Kajama Gamabo. Yama Ola, so you know, the town Joe, Objiria, no? The toilet, the town, Objiri. Pekan came at Done Odi. Now, Biro, Ewa came at Done Odi, so loot the town Joe. Erelu, Shui Objiri, came Biro, way at it. Sichi de Mia. Doyo Shima Wenena. We never had a move, sweet, never had. A little way beat of here with John's hot. Jonaga, Oka, so that the tea. Dive to John Leve, Jedebia Media, Namely Love, Madan Shiro. Namely Love, Madan Shiro. Now I recall of Nafia Yasavia, pretty well Sandore Cajaro. Do you yet the Dangale? Like Jala Pibi, now so a Javaima. Look at them, not down Yode Kajaro, Kadava Suret Yasofia. But no Mulare Kadava Yasofia. Pignon Borima, Pignon Beignet, Yon Bainello call it, Pignon Beignet, Alma, W. Danyang, Yat. And Yasofia, the Rendomo, John's Holiday, Jonagaro, Tuming a la look. Eri Tumingala Sure, the Tiga Yiniagu Wayare Kajaro Udava Nese, a Jeshi. Udava Nese, the Udavama Dauma, they are lazy down sheet. Udava Nese, Natonsia, Lu down it, Daumon, Natonsia, J1. Eri Migu, where you be all. Where they have anyway, I don't so. She don't go sick, she don't go late bones. She late in it, she late bones and low tide. She don't need you, can't be the way out of it.
စေးကြည့်တာပဲသူလေဒါပေမဲ့အကျယ်ဝန်းကြတော့သူကကုသနာမြတ်စွာဘုရားလောက်လည်းမကျယ်ဘူးကောဏဂုဏမြတ်စွာဘုရားလောက်လည်းမကျယ်ဘူးဧရိယာကကျင်းသွားတယ်သို့တော့ဝယ်ရတဲ့ဈေးနှုန်းကတော့သူလည်းမသေးဘူးရွှေလေးရုပ်ကြီးတွေခင်းပြီးတော့မြေပြင်ပေါ်မှာအနှံ့ခင်းပြီးတော့အဲ့ဒီဈေးအဖြစ်ပေးပြီးတော့ဝယ်ရတယ်အဲ့ဒီသူ့မင်္ဂလာဘုရားကျောင်းကသူ့မင်္ဂလာတထေးရဲ့အကြောင်းအရာတစိုးတစည်းကတော့သိရှိခွင့်ရတယ်အစဂရပိတဝတ္ထုလို့ခေါ်တယ်ဓမ္မပဒအထက်ကရာမှာဒီအကြောင်းအရာလေးကိုဖတ်ရတယ်အဲ့ဒါလေးကိုတော့မှတ်သားကြည့်သူမင်္ဂလာဆိုတဲ့ကတ္တဝဘုရားရဲ့ကျောင်းတကာသူကျောင်းမြေကိုဝယ်တာရွှေလက်ရုပ်တွေနဲ့ခင်းပြီးတော့ဝယ်လိုက်တယ်ကျောင်းဆောက်တာလည်းအဲ့လောက်ကုန်ွယ်ရှိတယ်ကျောင်းရည်သက်ချတာလည်းအဲ့လောက်ကုန်ွယ်ရှိတယ်ဘုရားကျောင်းကိုဆောက်လို့လှူဒန်းအဲ့လိုဘုရားကျောင်းကိုဆောက်လို့လှူဒန်းထားတဲ့သူမင်္ဂလာဆိုတဲ့ဓကာအမှန်တမ်းတရားကောင်းတယ်စိတ်ဓာတ်ကလည်းအမှန်တမ်းကောင်းတယ်အဖြစ်ပြက်တစ်ခုကတော့ဘာလဲလို့ဆိုရင်သူ့လက်ထက်မှာနေ့စဉ်နဲ့မြတ်စွာဘုရားကျောင်းတော်သွားတရားနာဘုရားကျောင်းတကာကြီးဟာအဲ့လိုဘုရားနဲ့တရင်တနည်းကျောင်းသွားတရားတွေပါလေနာပြီးကျောင်းဆောက်လှူထားတဲ့တကာကြီးဒီနေ့ကျတော့ကျောင်းသွားရင်လမ်းမှာဇရက်တစ်ဆောင်မှာလူတယောက်ကခေါင်းမူးချုံပြီးတော့အိတ်နေတယ်သို့တော့သူ့ခြေထောက်ကရွှွတ်နေပေးနေတယ်ရွှွတ်နေပေးနေတဲ့ခြေထောက်ကြီးကတော့မြင်ရတော့သူ့နောက်ကပါတဲ့သူ့တပည့်နဲ့အဲ့ဒီနာကဖြတ်သွားရင်တိုးနဲ့သူဘာပြောမိတော့ဆိုဟေးခြေထောက်ရွှွတ်နေလူဆိုတော့ဒီလူကညအလုံးလုံးပြီးတော့နေအိတ်တဲ့လူဖြစ်လိမ့်မယ်နော်ညလူဖြစ်လောက်တယ်လို့ပြောသွားတာအမှန်တော့အမှတ်တမဲ့ပြောသွားတာပါနေကြီးမှအိတ်နေတယ်ခြေထောက်လည်းရွှွတ်နေပေးနေတယ်ဒီကောင်ကတော့ညဘာလုပ်တဲ့လူလဲညအလုံးလုံးတဲ့လူဆိုတော့တခိုးပေါ်လေနော်အခုခေတ်ကတော့နေတိုင်းညတိုင်းနေရှိတယ်နော်ခုခေတ်ကတော့နေတိုင်းညတိုင်းရှိတခိုးကြီးညလောက်တာမဟုတ်ဘူးအဲ့ဒီခေတ်ကတော့ညသမားဆိုရင်တော့တခိုးပဲအဲ့လိုပြောသွားတာကိုခိုးလူကခေါင်းမူးချုံပြီးအိမ်မပြောကြားတယ်ကြားလိုက်တော့ငါကျောင်းပြောတာဘာလို့လဲဆိုခေါင်းမူးချုံလေးကိုလှပ်ပြီးတော့ကြည့်လိုက်တော့သူမင်္ဂလာတထေးဆိုသူသိလိုက်တော့အဲ့ဒီလူကစိတ်ကအမတန်ဆက်တယ်ခဏခေတ်လူတွေလိုပဲနော်စိတ်ကအမတန်တိုးတယ်ရှင်ထဲမှာထောင်းကနေဒေါသဖြစ်လာနော်ထောင်းကနေဒေါသဖြစ်ပြီးတော့ဒီလူတော့ငါ့ကိုဒါတခိုးလို့ပြောတာပဲသူငါအကြောင်းသိစိမယ်ရှင်ထဲကဒေါသဘယ်လောက်ကြီးတယ်ဆိုအဲ့လိုလေးပြောတာကိုမခံနိုင်ဘူးအဲ့တော့ဘာလို့တော့ဆိုရင်ဒီတထေးပဲပိုင်တဲ့လေကင်းတွေကိုမီးရှို့တာ9ကြိမ်မီးရှို့ပြီးဖျက်ဆီးတယ်တထေးပိုင်တဲ့လေယာတွေကို9ကြိမ်မီးရှို့ဖျက်ဆီးတယ်အဲ့ဒါနဲ့သူဒေါသမပြေဘူးအားမရတဲ့အခါကျတော့တထေးမွေးထားတဲ့နှိုးစားနွားမတွေနော်နှိုးစားနွားချန်ကြီးတွေအဲ့နွားချန်တွေကနွားတွေကိုခြေတော့ဖြတ်ပစ်တာ9ကြိမ်ဘယ်နှကောင်ဖြတ်တယ်တော့မပါဘူးနွားချန်ကနွားတွေကိုခြေတော့ဖြတ်တယ်အကုန်လုံးလိုက်ဒုက္ခပေးတဲ့သဘောပေါ့နော်တခါတထေးအိမ်ကိုမိရှို့တာ9ခါအဲ့ဒါနဲ့ဒေါသမကြေဘူးသူကအဲ့ဒါတော့အညိုတေးကြည့်ပြီးတော့သူ့ကိုပြောရမလားဆိုတာလေအဲ့လိုဒေါသမပြေတော့ဘာလို့တုံဆိုရင်တထေးရဲ့တပည့်သူကစီယုံတယ်မိတ်ဆွေဖွဲ့ပြီးတထေးရဲ့တပည့်ကိုပြောတာနေသားမအောင်မင်းတို့တထေးကဘယ်ဟာကိုအမြတ်နိုးဆုံးတော့ဘယ်ဟာကိုအနှစ်သက်ဆုံးတော့သူ့မျက်နှာပြက်အောင်သူကလှုပ်ချင်တာနော်မျက်နှာပြက်အောင်လှုပ်ချင်တထေးကအပြုံးမပြက်ဘူးဆိုတော့သူ့ကိုဒုက္ခပေးချင်ဘယ်ဟာသူ့အမြတ်နိုးဆုံးတော့ဆိုတော့သူဆောက်လုပ်ထားတဲ့ကတ္တဗမြတ်စွာဘုရားတရင်သုံးတဲ့ခန္ဓာကုရိကျောင်းကိုသူကအမြတ်နိုးဆုံးပဲအဲ့ဒါလည်းသိရောမြတ်စွာဘုရားနဲ့သံဃာတွေဆွမ်းခံလဲသွားရော
အဲ့เจ้าကိုမီးရှို့တယ်ဘုရားเจ้าသွားမီးရှို့တယ်နော်အတော်မိုက်တဲ့လူဘုရားเจ้าကိုမီးရှို့လိုက်တဲ့အခါကျတော့ဘုရားเจ้าတော်မီးလောင်နေဆိုတော့ခုခေတ်ဆိုရင်တော့ဝါရလျှော့ပေါ့နော်မှန်တော့ရှို့တယ်လူရှိလို့အဲ့ဒီမှာဘုရားเจ้าတော်မီးရှို့ခံရတယ်ဆိုတော့တတိယပြေးလာရှာเจ้าကြီးကလည်းမတမကောင်းတော့ဆောက်တတ်တာစဉ်းစားကြည့်ပေါ့ရွှေလက်ရုပ်တွေနဲ့ခင်းပြီးဝယ်ထားတဲ့မြေအဲ့ဒါလောက်တန်ကြီးကြီးတဲ့ပတ်စံတွေသုံးချပြီးတော့သူကျောင်းဆောက်ရတာအဲ့ဒါလောက်တန်ကြီးတဲ့ကျောင်းကြီးမီးရှို့ခံရတယ်မီးလောင်နေဆိုလာတော့သူလည်းလာရောအကုန်ပြာကျသွားကျောင်းတော့ပြာကျတယ်ဆိုတော့အုတ်ကျောင်းတော့မဟုတ်တော့ဘူးရတနာတွေနဲ့အသားနဲ့ဆောက်တဲ့ကျောင်းဖြစ်ကောင်းဖြစ်လေပြာကျသွားပြီကျောင်းကြီးပျက်စီးသွားအဲ့တော့တတိယကျောင်းကြီးမီးလောင်သွားတာကိုကြည့်ပြီးတော့သူများတွေဆိုဖြစ်မဖြစ်ရလေငိုကောင်းငိုလိမ့်မယ်ရင်ဘတ်စီတီသူကတော့မဟုတ်ဘူးလက်မောင်းတစ်ဖက်ကိုကွဲပြီးနောက်လက်မောင်းတစ်ဖက်နဲ့တစ်ဖြောင်းဖြောင်းရိုက်ပြီးဝမ်းတန်လိုက်တာဟေးဝမ်းတန်လိုက်တာအော်နေတယ်ဘေးကလူတွေကတော့ထင်တာတထေးယူသွားပြီထင်တယ်လို့မဟုတ်ဘူးသူတကယ်ဝမ်းတာအဲ့တော့ဘေးကလူတွေကမေးကြတယ်တထေးဒီလောက်တန်ကြီးတဲ့ကြောင်းကြီးမီးလောင်သွားတာဘာဖြစ်လို့ဝမ်းသာတယ်ပြောတာတော့ဆိုငါနောက်တစ်ခါဒီလိုကြောင်းမျိုးဆောက်လူရအောင်မှမို့ဝမ်းသာတာတဲ့နော်မီးလောင်သွားသည့်အတွက်ကြောင့်ငါနောက်တစ်ဆောင်ထပ်လူရအောင်မှသူစိတ်ဘယ်လောက်ကောင်းလဲဆိုတာစဉ်းစားကြည့်နော်နောက်တစ်ဆောင်ကထပ်လူရအောင်မှဝမ်းသာလိုက်တာလို့ကြွေးကြော်တကယ်လဲအဲ့နေရာမှာချက်ချင်းရှင်းလင်းပြီးတော့အဲ့ဒီတံပိုးနဲ့ညီတဲ့ကျောင်းဆောင်ကြီးတစ်ခုထပ်ပြီးဆောက်လှူတယ်အဲ့တော့ဒီတထေးကိုမျက်နှာပြက်အောင်ဂလဲစားခြေခြင်းနဲ့ဟိုလူစိုးကဂလဲစားခြေလို့မရဘူးကျောင်းမီးလောင်တော့လေသူကအပြုံးမပြက်ဘူးဝမ်းသာတယ်လို့တောင်အော်နေသေးတယ်ဆိုတော့ငါဒီတထေးဘလို့စိတ်ညစ်အောင်လုပ်ရမလဲစိတ်မညစ်ရင်လည်းကြံတဲ့လူကစိတ်ညစ်ပြီလေကိုလှုပ်တဲ့လူကစိတ်ညစ်သွားရင်ကောင်းတယ်စိတ်မညစ်ဘူးဆိုရင်သူကစိတ်ညစ်ရတာဒီတထေးကိုဘလို့လုပ်ပြီးတော့စိတ်ညစ်အောင်လုပ်ရမလဲသူအမျက်နှိုးဆုံးပစ္စည်းမီးရှို့တော့လေသူဝမ်းသာနေတယ်ဆိုပြီးတော့ဒီတစ်ခါတော့သူ့အသေးတတ်မှပဲဖြစ်မယ်တထေးကကျောင်းရည်ဆက်ချပွဲကျင်းပနေတယ်9 ရက် 9 လီအဲ့ဒီမှာဓမြောင်ကိုခါထိုးပြီးတော့ဓမြောင်ကိုဖွဲ့ယူလာပြီးတော့တထေးကိုတတ်ဖို့ခွင့်ရေးချောင်းတယ်သို့တော့တထေးရဲ့လူတွေနဲ့သူဟာအခွင့်မသာဘူးအဲ့လိုအခွင့်မသာတော့ကျောင်းရည်ဆက်ချနောက်ဆုံးနေ့မှာအမျှဝေတဲ့အချိန်ရောက်သွားတယ်အဲ့ဒီအမျှဝေတဲ့အခါမှာတထေးကသူကိုယ်တိုင်ရေစက်ချပြီးတော့ဘာအမျှဝေတော့ဆိုမြတ်စွာဘုရားကိုလျှောက်တယ်အရှင်ဘုရားတဲ့တပည့်တော်ဒီကျောင်းကြီးဆောက်လို့ရတာဝမ်းသာပါတယ်အဲ့ဒီတပည့်တော်ရတဲ့ကုသိုလ်ကိုတဲ့လူတယောက်ဟာတပည့်တော်ပေါ်မှာအညှိုးထားပြီးတော့တပည့်တော်ရဲ့စပါးကိန်းတွေကိုမီးရှို့တာ9 ကြိမ်တပည့်တော်ရဲ့နှချမ်းကနွားတွေခြေတော့ဖြတ်ပစ်တာ9 ကြိမ်တပည့်တော်အိမ်မီးရှို့တာ9 ကြိမ်အခုဒီကဏ္ဍကုရီကျောင်းကြီးမီးရှို့တာလည်းပဲသူပဲဖြစ်ပါလိမ့်မယ်နော်အဲ့ဒီလူကိုတပည့်တော်အားလုံးနဲ့ရှေးဥစွာသူ့ကိုမျှဝေပါတယ်သူ့ကိုရင်မျှဝေလိုက်တာဒီကုသိုလ်ကောင်းဝေဖို့ကိုသူ့ကိုဖြက်လို့ဖြက်စီလုပ်တဲ့ပုဂ္ဂိုလ်ကိုပထမဆုံးအမျှဝေပါတယ်လို့ပြောလိုက်တဲ့အခါကျတော့အဲ့ဒီလူကသူထင်တာတွေတခုမှမဖြစ်တော့အဲ့ဒီကြတော့မှသူ့အပေါ်မှာကောင်းပါလားဆိုတော့သူစိတ်ပြောင်းသွားတယ်ဒါဝမ်းနဲ့ကြိတ်ကွဲမှုတွေဖြစ်ပြီးတော့ငါလောက်တာမှားပြီငါမတောင်းမှမှုဆိုလို့ရှိရင်ငါဟာမိုးကြိုးဆက်ကွင်းကြတော့မှာပဲနတ်တွေကဒဏ်ခတ်တော့မှာပဲဆိုပြီးအဲ့တထေးရဲ့ခြေရင်းကိုဝုတ်ပြီးခြေထောက်ကိုနှစ်ဖူးနဲ့တိုက်ပြီးတောင်းပန်တယ်တဲ့အဲ့တထေးကဘာကိစ္စလဲဘာဖြစ်တာလဲဆိုတော့လေကင်းမီးရှို့တာလဲကျွန်တော်ပါပဲတဲ့နွားတွေခြေထောက်ဖြတ်တာလဲကျွန်တော်ပါပဲအိမ်မီးရှို့တာလဲကျွန်တော်ပါပဲကဏ္ဍကုရီတိုက်ကြီးမီးရှို့တာလဲကျွန်တော်ပါပဲကျွန်တော်ဟာဒီလိုတထေးမင်းရဲ့အားတွေကိုဖြတ်စည်းခဲ့တယ်ဆိုတထေးကြီးကအာအသင့်တယ်
နေစမ်းမအောင်မင်းနဲ့ငါဘယ်တော့မှမြတ်တွေ့ဘူးလို့တော့ဆိုမတွေ့ဘူးတဲ့ဒါပေမဲ့လို့မှတ်မိလားတဲ့ကျွန်ုပ်ကဇေယျပေါ်မှာအိတ်နေတယ်တတိယအိတ်နာဖြတ်သွားတဲ့အခါခြေတော့ရှုပ်နေတဲ့ဒီလူကတော့ညာလူဖြစ်လိမ့်မယ်လို့ပြောသွားတယ်မဟုတ်လားအဲ့ဒီစကားကိုကျွန်ုပ်ကမခံနိုင်လို့ကလေးစားခြေတာလို့ပြောတယ်နော်လူစိတ်ကဘလောက်စမ်းကြဲတယ်ဆိုတော့နော်မခံနိုင်လုံးလို့ကလေးစားခြေတာပါလို့ပြောတဲ့အခါကျအော်အဲ့လိုလားဒါဆိုရင်သိခံပါတယ်ပြောမိတာလဲသိခံမှာပေါ့သူပြောမိပါတယ်ဟုတ်ပါတယ်အဲ့ဒါသိခံမှာဆိုသူ့ကိုလည်းပဲသိခံပါတယ်ခွင့်လွတ်ပါတယ်ကဲသွားပါတော့ဆိုတထေးကြီးပြောမသွားပါရစေနဲ့ကျွန်ုပ်တို့မိသားစုတစ်ခုလုံးရှင်တထေးမင်းကြီးရဲ့ခြေကျွံအဖြစ်လှုပ်လှုပ်ပါမယ်ပြုစုပါမယ်ဆိုတထေးကြီးကဒီလောက်လေးပြောတာတော့မင်းကခံနိုင်စိတ်မရှိဘူးဆိုတော့ငါဘယ်လိုလုပ်မင်းနဲ့အတူနေလို့ဖြစ်မလို့လောက်လေးပြောတာတော့မခံတဲ့လူဆိုတော့လေဘယ်လိုလုပ်ပြီးသူ့ကိုအလုပ်ခိုင်းလို့ရတော့မလို့အဲ့တော့မလုပ်ပါနဲ့ငါจิตနဲ့ပါတယ်ကဲမင်းသွားလို့ရသွားပြီတော့ဆိုပြီးအဲ့ဒီအဖြစ်ပြက်တစ်ခုဖြစ်လာခဲ့အဲ့တော့ဒီသူမင်္ဂလာဆိုတဲ့ကသဗ္ဗမြတ်စွာဘုရားရဲ့အကြောင်းတကားတထေးကြီးကစိတ်ဓာတ်ဘလောက်ကောင်းတယ်ဆိုတော့စဉ်းစားကြည့်အဲ့တော့စိတ်ဓာတ်ဆိုတာကောင်းမှုလို့လေပေါ့နော်အကုသိုလ်သူ့မှာဖြစ်မခံဘူးကုသိုလ်ပဲဖြစ်တယ်အဲ့ဒါလို့ကုသိုလ်တွေဖြစ်သွားတော့ခုနကလူကတော့ဘုရားကြောင့်ပျက်စီးတာဖြက်စီးတဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်အဝိဇ္ဇငရဲမှာကြာရှိစွာခံရပြီးအဝိဇ္ဇငရဲလွတ်လာတဲ့အခါကျတော့တကိုယ်လုံးမီးလောင်ပြီးတော့ဒုက္ခခံရတဲ့ပြိတ္တာကြီးဘဝရောက်လာခဲ့တယ်အဲ့တော့ဂေါရမမြတ်စွာဘုရားလက်ထက်မှာသူဟာတကိုယ်လုံးမီးဟုံးတောက်နေတဲ့ပြိတ္တာဘဝရောက်လာခဲ့တယ်ပူလိုက်လောင်လိုက်ဆိုတဲ့ခုခေတ်တော့မီးသေးရဲလို့ပြောကောင်းပြောလိမ့်မယ်ပေါ့ဒီကိုယ်လုံးမီးတောက်နေအဲ့ဒီပြိတ္တာဘဝရောက်လာအဲ့ဒီဇလန်းလေးကိုတော့မှတ်တမ်းတင်ထားတာရှိတယ်ကျန်တဲ့ကျောင်းတကာတွေအကြောင်းတော့မသိရအေးဂေါရမမြတ်စွာဘုရားရဲ့ကျောင်းတကာတွေကတော့အလုံးသိရှိကြတယ်ပထမဆုံးကျောင်းတကာကတော့ဗေမိတာရမင်းကြီးပဲဖြစ်တယ်ဝေလူဝံဥယျာဉ်ကြီးကိုလှူထားတဲ့ဗေမိတာရမင်းကြီးဟာပထမဆုံးကျောင်းတကာပဲနောက်ဒုတိယကျောင်းတကာအနေနဲ့ကတော့အနာရဝိန်တထေးလို့ပြောရမှာဖြစ်တယ်တတိယကတော့ဝိသခာကျောင်းအမကြီးလို့ပြောရမှာဖြစ်တယ်တခြားကျောင်းတွေရှိသေးတယ်နောက်မြတ်စွာဘုရားဣတိပတနမိဂရာဟောမှာသတင်းသုံးတဲ့အချိန်မှာနန္ဒီယတထေးဆောက်လုပ်တဲ့ကျောင်းတစ်ကျောင်းရှိတယ်အဲ့တော့ထင်ရှားတာကတော့ဒီထဲမှာထူးခြားတာလေးပြောရမယ်ဆိုရင်တော့နာရဝိန်တထေးရဲ့ဇေရဝံကျောင်းဒီကျောင်းကတော့အားလုံးလည်းကြားဘူးနေလိမ့်မယ်ခုနကကကုသနာမြတ်စွာဘုရားကောဏဂမနမြတ်စွာဘုရားကသဗ္ဗမြတ်စွာဘုရားတို့ရဲ့ကျောင်းရာမှာပဲသို့တော်ကျင်းသွားပြီ10 ပယ်လောက်ဆိုတော့သူကတကာဝလောက်မရှိတော့ဘူးပေါ့နော်ကာဝဝက်တောင်မရှိတော့ခက်ချင်းချင်းဧရိယာမှာရွှေထင်းကားတွေအပြည့်ခင်းပြီးတော့အနာရဝိတထေးကစေတမင်းသားဆီအဝယ်ယူရတယ်ရွှေတော့ခင်းရတာပဲသူလဲအဲ့တော့18ကလေးကုန်ကြတယ်ရွှေထင်းကားပြ18ကလေးကုန်ကြတယ်ရွှေသားအစ်စ်နဲ့မြေကြီးပေါ်မှာခင်းပြီးတော့တစ်ပင်တွေရှိလို့ရှိရင်တခြားနေရာမှာတစ်ပင်ကိုကျိုးဝိုင်းပြီးအဲ့ဒီအဝိုင်းပမာဏအတိုင်းတခြားနေရာမှာခင်းရတယ်တစ်ပင်ဘိုးပါပေးရတာနော်တစ်ပင်ရှိလို့အဲ့ဒီနေရာကိုကွင်းလို့မရဘူးအဲ့ဒီနေရာမျိုးတနေရာမှာခင်းရမယ်ကျိုးနဲ့တိုင်းပြီးတော့ခင်းတာအဲ့တော့10 ပယ်လောက်ရှိတဲ့မြေပြင်ပမာဏမှာရွှေတင်ကားပြားတွေခင်းပြီးတော့ဝဲတာ18ကလေးကုန်တယ်ဇေရောအကြောင်းထဲမှာပြည့်ပြည့်စုံစုံအဆောက်အဦတွေဆောက်တယ်မြတ်စွာဘုရားသတင်းသုံးဖို့ကဏ္ဍဂုရိတိုက်ပါတယ်တန်ဃာတွေစီဝေးဖို့နေရာတွေပါတယ်ရဟန်းတန်ဃာတွေသတင်းသုံးတဲ့ကျောင်းတွေပါတယ်စဉ္ညာလန်းတွေပါတယ်ဆွမ်းသားကျောင်းတွေပါတယ်ရဟန်းတွေစုဝေးတဲ့နေရာပါတယ်သန္တာကရဆိုတဲ့ရေချိုးတဲ့အခါကျမရေးအတွက်ချွေးထုတ်တဲ့နေရာတွေပါတယ်ရေချိုးခန်းတွေပါတယ်ဝိသကုရိအိမ်သားတွေပါတယ်အကျောင်းထဲမှာပြည့်ပြည့်စုံစုံနာရဝိန်တထေးကြီးကတကြောင်းလုံးတဝင်းလုံးမှာလိုလေသေးမရှိအောင်အကြောင်းအဆောက်အဦတွေကိုဆောက်လိုက်ကုန်ကြစရိတ်က18ကလေး
မြေတံမိုးက18ကလေးကျောင်းကုန်ကြစရိတ်က18ကလေးရှေးဆက်ချပွဲကြီးကျင်းပတာလဲ18ကလေးကုန်တယ်တဲ့အဲ့ဒီလိုဇေတော်ကျောင်းကြီးကိုခန်းခန်းနာနာလှူဒန်းထားတဲ့အနာရဘိန်တထေသူ့ရဲ့နာမည်ကတော့သူတ္တတလို့ခေါ်တယ်တာဝတိမြို့ကတထေသားတူပဲသူတ္တတကနေပြီးအနာထပိဏိကာလို့သရတရားကောင်းပြီးခိုကိုရမဲတဲ့ပုဂ္ဂိုလ်တွေကိုထမင်းကျွေးလို့ထမင်းရှင်အနေနဲ့အနာထပိဏိကာလို့ခေါ်တယ်အဲ့ဒီတထေဟာဂေါရမဘုရားရဲ့ထင်ရှားတဲ့ကျောင်းတကာတူဖြစ်တယ်ပေါ့အဲ့ဒီကျောင်းကြီးဆောက်လုပ်တဲ့အခါမှာသူဟာဘာအတွက်ဆောက်လုပ်တယ်လို့မြတ်စွာဘုရားအကျိုးအကြောင်းကိုဖော်ပြီးတော့မပြဘူးသူ့ရဲ့အရင်ကျောင်းဆောက်ပြီးတော့တန်ဃာတွေအတွက်ကျောင်းဆောက်တဲ့ရာဇဂိုတထေးကတနေ့တည်းကျောင်းပေါင်းအလုံး60ဆောက်တဲ့ကမ္မထာကျောင်းလေးတွေပဲဖြစ်ဖွယ်ရှိတယ်အဲ့ဒီတထေးကတော့ပုံညတ်ထိကေနသက္ကထိကေနကာရပိတာသူဟာကုသိုလ်လိုချင်လို့နတ်ပြည်ရောက်ချင်လို့ဒီကျောင်းကိုလှူပါတယ်လို့မြတ်စွာဘုရားကိုလျှောက်တယ်အနာရဝိတထေးကြီးကတော့အဲ့လိုမလျှောက်ဘူးသူဟာဇေတော်ကျောင်းကြီးကိုဆောက်လို့လှူဒန်းပါတယ်ဘယ်လိုဆက်လုပ်ရပါမလဲလို့မြတ်စွာဘုရားလျှောက်တော့မြတ်စွာဘုရားကသတ္တုဒိတသံဃာအရာလေးမျက်နှာမှာဒီအဟံတာမရှိလွတ်လွတ်လပ်လပ်သွားလာသတင်းသုံးနေတဲ့သံဃာတွေကိုလှူလိုက်ပါဘယ်ရလာဆိုလိုတာကတော့အခုခေတ်လိုကျောင်းပိုင်ကျောင်းထိုင်ဆိုတာမရှိတော့ရှေးတုန်းကတော့ကျောင်းလှူထားလို့ရှိရင်ဘယ်ကိုတော့လာအခုလည်းလာလို့တော့ရပါလာလို့ရပြီမဲ့ခုကတော့ကျောင်းပိုင်ကျောင်းထိုင်ကြီးဖြစ်ရှေးခေတ်ကတော့ကျောင်းဆောက်ထားရင်ကျောင်းဆောက်မရှိဘူးလားဆိုရှိတယ်ရှိတယ်သို့တော့တန်ခိကကျောင်းဆိုထုံတန်းစင်လာတိုင်းဝါကြည့်ရင်အကောင်းဆုံးနေရမှာပဲဖြစ်တယ်ဝါလိုက်အဲ့ဒါလို့သတ္တုဒိတသံဃာအရာလေးမျက်နှာကိုလွတ်လွတ်လပ်လပ်သွားလာနေထိုင်တဲ့သံဃာတွေကိုရည်စူးပြီးတော့လှူတယ်အဲ့ဒီကျောင်းအလှူဟာမြတ်စွာဘုရားသာသနာတော်မှာပြောရမယ်ဆိုရင်ဆွမ်းအလှူကိုလည်းဘုရားကအကောင်းဆုံးလို့မဟုတ်ဘူးသင်္ကန်းအလှူကိုလည်းပဲအကောင်းဆုံးလို့မဟုတ်ဘူးဆေးလှူကိုလည်းအကောင်းဆုံးလို့မဟုတ်ဘူးလူတွေအသက်ရှည်ဖို့အတွက်ကစားစရာနေစရာဝတ်စရာမကြမ်းမမာရင်ဆေးဝါးဆိုတာပစ္စည်းလေးပါရဟန်းသံဃာတွေမှာလည်းပဲပစ္စည်းလေးပါပဲအဲ့ဒီထဲမှာနေစရာဖြစ်တဲ့ကျောင်းကိုလှူတာကြတော့မြတ်စွာဘုရားကဝိဟာရဒါနံသံဃတအခံဗုဒ္ဓေနဝဏိတံလေနထင်္စဒုက္ခထင်္စဇာယိတုံစဝိပတ္တိတုံကျောင်းလှူတဲ့ပုဂ္ဂိုလ်ရဲ့ရည်ရွယ်ချက်ကဘာတော့ဆိုရင်လေနထဘေးအန္တရာယ်တွေကပုံခိုလို့ရတဲ့နေရာနော်အရိပ်ခိုဖို့ပုံခိုဖို့ဒီယာတိဝိရုဒ္ဓန်တွေတို့ဘေးအန္တရာယ်တွေကနေပြီးကာကွယ်ပေးတာဖြစ်သောကြောင့်အမိုးအကာအောက်မှာပုံခိုလို့ရတဲ့နေရာအဆောက်အုံဆိုတာပုံခိုတဲ့နေရာပဲလေအရေးအဝတ္တအတွက်ဘေးအန္တရာယ်ကင်းမှုရအတွက်လုံခြုံစိတ်ချရတဲ့နေရာလူတွေလည်းကိုယ်အိမ်နဲ့ကိုယ်ရောက်တကားလေးပိတ်အိတ်စိတ်ချနေကြနော်အဲ့ဒါလို့လေနထလို့ခေါ်တယ်လုံလုံချုံချုံနေကြရမယ့်နေရာမျိုးဖြစ်ရည်စူးပြီးတော့သံဃာတွေကိုကြောင်းလှူတယ်အကျိုးကနောက်တစ်ခုကတော့ဘာလို့ဆိုဒုက္ခထင်္စဇာယိတုံစဝိပတ္တိတုံကမ္မဋ္ဌာန်းတရားရှုမှတ်ပွားတာတို့ဝိပဿနာတရားအထုတ်တာတို့စာပေကျမ်းကသင်ကြားပို့ချတာတို့တရားဓမ္မနာယူတာတို့ဆိုတဲ့နေရာတွေမှာချမ်းသာလွယ်ကူခြင်းဆိုတဲ့အကျိုးအဲ့တော့ကျောင်းရဲ့အကျိုးကအဓိကဒီနှစ်ချက်တည်းပဲလုံလုံချုံချုံအန္တရာယ်ကင်းကင်းနေနိုင်တာတခုကျောင်းကအကျိုးပြုတယ်အဲ့ဒီအဆောက်အဦတွေမှာဝင်နေလို့ရှိရင်ချမ်းသာတာတခုနော်စိတ်ချမ်းသာကိုယ်ချမ်းသာဖြစ်တာတခုအဲ့ဒါကြောင့်အဲ့ဒီရည်ရွယ်ချက်နဲ့ကျောင်းကိုဆောက်လှူတယ်အဓိကအဲ့ဒီရည်ရွယ်ချက်နဲ့ကျောင်းဆောက်လှူတဲ့အလှူဟာဝိဟာရဒါနဆိုတဲ့ကျောင်းအလှူတော်ဟာလောကမှာအမြတ်ဆုံးအလှူဖြစ်တယ်လို့အနာရဝိတ္တိကြီးရဲ့ကျောင်းရည်စဲချပွဲမှာ
nhất sắp nhà đi ra gáo của thét tên họ trả là phảiဖြစ်nó vì là mất tàu trầm mà lấy về cái sự vật để lù để mà xoan lù ra xí để tiếng Anh lù ra xí để xe lù ra xí để trong lù ra xí ấy thế mà cái sự vật này lù để mà sát đầu đi ta tăng ngã lối số đấy, giờ lấy miền Nam mà rồi đâu này tăng ngã đi có Giêsu bị lù đấy, trong lù ha, cao trong lù thì được tăng ngã đi, hỏi, thà nào đấy mà rồi, cái gì cũng sao lù đấy thà nào đấy, thà mà thà nào mà hậu phụ, yo amita thà nào đấy mà trong lù ha, cao trong thì được hỏi, trong lù đấy cao nào chứ đó, khó nào, tao nói công ty là được. Đi tâm tha rồi, vipassana rồi, đã cứu độ này này vềပြောrồi, lưu này này rồi cháu lưu cao sống, ấy đi cao sống chuyện của lưu ra đấy, rồi cháu nó cả cháu mà đi, quan tâm bị tiếp xúc à, đó, đó, cao sống lưu ra đấy chứ, thế sao bây giờ vậy, con nó chế rồi đi có gì mà bù sổ đấy, phải học ra đấy thì ăn mà đi có gì mà đấy, thôi thì ăn mà đi có, tiền yêu chết mà đi làm đi ra đấy. Tăng ngã đi đấy, xí mặn đấy, so phía đấy tăng ngã, giờ nó tàu mà có xí mặn bị rồi, bù sổ đấy, so xây thà, tu nhị mấy rồi, anh ta bây giờ thì rồi giờ đấy, cụ đồ miu ngã rồi giờ đấy, lo xây thế mà ông bây rồi giờ, ta cái sao bây giờ mà lại số đấy, xây thà tu nhị ông thà này đâu chứ, nó, đi tâm ý xây thì tâm an plan xây thà trên tu mấy rồi tu nhị đó chui ra đấy lúc số đấy, tại sao mà rồi này trong lù lấy ra ha, con số lù được cứ về lù xây đấy mà quan trọng ship phụ, đó nào bây giờ thế gì zero trong lù, nãy giờ mà bộ mấy mà bảo đề số làm siêu, mà trả bù mà đam siêu, đó cả ấy đi tao thì nhiều mà về, nó sẽ còn cái gì tràn đấy, giờ nó nhiều xong xí chết ra đấy, Mahalada tràn ra nhiều, vô sinh quay nhà đấy, bây giờ cả cháu mà gì hả vậy, nó số mà đi Mahalada tràn ra nhiều, giống cha bị rồi cháu sao phụ, chết là cái không, vậy mà đúng siêu, tại vì là vô mẹ bố cũng siêu, lý đấy lý. Giờ nó bị xí đi này, cháu đi này, mấy thằng lý đấy, cháu xí bị gì cả đâu mà này mà, qua, cái của bậc nhà đi, cháu nhiều xong đi, xí thà đấy, vô chí rồi, bao lý lại mà này xem là gì, đôi họ muốn này, phía lên thế cả đâu, tung u đấy xí đấy, ấy mà là đã trắng ra quan hành đó, tung u đấy xí, nhiều thứ gì à. Tiếng Anh tôi bị break ra lưu bị rồi sụt down luôn xí mà là đã trắng ra giá đấy ha, miền sông luôn chứ rồi, đã lấy bản chất là mà bà bỏ lo cả mà miền sông, nhiều ta đi cho nó ý về khu khó khăn đấy luôn rồi, ấy mà phía này mà là đã trắng ra rồi, giờ nó nhiều sông xí chế đấy vô dụng gì đấy vô khuyên nhà đó, vì ta cả cháu mà gì vậy, bạn nuôi là sẽ tôi gì cái đó mà lý cả vậy. Paranadi ha the themi tu ye thi tông yauk phe ai taw wo khwe ya phaya let thek ka Mahalada Tanda wo nain da tu ro 3 yauk phe shi de ai do Withaka ye Mahalada Tanda ka 29 gari tan de ai da ko yaung cha do we met lo mshi bu ai do tu mya mo we do ko ko pyan we tamo tin pi do ko ko dai we pi do khona lo Yaswa Bhaya Thikhin ko ro mya ha Seron Chang ne ne bi Yamayakha Asiravati Myit ka Tawati Myut ye ashe ma shi do ai di Asiravati Myit kan bek ko jwa pi do takha tarin thong ne shi do Tawati Myut ye ashe myatna ma Chang ta chang lo at de so bi Withaka chang ma ye sauk de ai da ko Pubbha Yong chang lo khaw de Myut ashe mu Pubbha Yong lo khaw Pubbha Rama tu le be tan ji ye we de tan bo chang sauk de tan bo chang ye se cha de tan boတညီတယ်29 ကလေးကုန်ကြတဲ့29ကလေးကုန်ကြတဲ့အဆောက်အဦကိုဆောက်ပြီးတော့ကျောင်းမကြီးဟာ
ကျောင်းရည်ဆက်ချတဲ့နေရာမှာသူဆန္ဒတွေပြည့်ပြီဆိုပြီးတော့ကျောင်းပတ်ပြီးတော့ဝမ်းမြောက်စွာဥဒန်းကျူးခဲ့တာထူးခြားတဲ့အချက်ပဲဖြစ်တယ်။နောက်ဒီတဲ့ထူးခြားတဲ့အရာတစ်ခုကတော့အနာရဝိနုဝိသခါတို့အကြောင်းကထင်ရှားတဲ့သိချတယ်ပေါ့နော်။ဝိသခါအကြောင်းမှကြီးတို့အနာရဝိတထေးကြီးကတော့သူရင်ထဲမှာဘာရှိတော့ဆိုဣဒံဟိတံစေနဝနံဣတိတံကနိတိဝိတံအာဟုထံဓမ္မရာဇေနပိတိသင်္သနနမမဆိုသူသေသွားလို့တုတ်တိရနတ်ပြည်ရောက်တဲ့အခါမှာသူပြောတဲ့စကားအဲ့ဒါပိတိသင်္သနနမမဇေရွန်เจ้าကြီးဟာသူပိတိဖြစ်ရဆုံးရသော်ဗျာကိုယ်တိုင်သတင်းသုံးတယ်တန်ဃာတွေသတင်းသုံးတယ်ဒါကြောင့်မို့ပိဋိဖြစ်ရဆုံးနေရာကြီးပါလို့သူတည်သွားပြီတဲ့နောက်တာဝရိန္ဒနတ်ပြည်ကလာပြီးမြတ်စွာဘုရားကိုလျှောက်တယ်တုတ်တိတာနဲ့လာပြီးတော့မြတ်စွာဘုရားလျှောက်သူကတုတ်တိတာဘုံရောက်တာဝိသခါเจ้าမကြီးကတော့သူကအသက်120ရှိတော့အနာရဝိန္ဒထေးကတော့ဘုရားရှိတော်မဲ့ပြိဋိဘံဆုံးသွားကုန်ရတယ်ဝိသခါတော့သူ့ဇလန်းကပြတ်သွားတယ်မြတ်စွာဘုရားနဲ့အသက်ကြီးသလားငယ်သလားဒါတွေကသေသေးချာချာမသိနိုင်ဘူးပေါ့နော်အကယ်၍မြတ်စွာဘုရားနဲ့ငယ်တယ်ဆိုလို့ရှိရင်သူကအသက်120ရှိတော့ဘုရားမရှိတော့မှသူဆုံးတာဖြစ်နိုင်တယ်ဒါကြောင့်မို့သူဘယ်ပုံရောက်တယ်ဆိုတာမသိရဘူးနောက်ပိုင်းကျတော့မှဝိမာနဝတ္ထုထဲမှာသူ့ရဲ့မိတ်ဆွေဝိဟာရဝိမာနဆိုတဲ့ဝတ္ထုထဲကြည့်တော့နေမနာရတိနတ်ဘုံမှာဖြစ်တယ်သူကအစင်မြင့်တယ်တုတ်တိတာယာမတုတ်တိတာနေမနာရတိဆိုတော့အနာရဝိတထေးတဲ့တစင်မြင့်ပြီးနေမနာရတိနတ်ဘုံမှာရှိလေရဲ့အခုအဲ့ဒီအထက်မှာပရဏိမိတဝဒဝတိတဘုံမဲကြံတော့အဲ့ဒီမှာဝိသခါရောက်တယ်လို့ဆိုတယ်ဒါကဘုရားရဲ့ကျောင်းတကာကျောင်းမကြီးတွေရဲ့ဇလံပေါ့နော်နောက်တစ်ခါထူးခြားတာကတော့တရားစွမ်းအားချင်းမတူလို့ပဲဖြစ်တရားစွမ်းအားကောင်းတော့လည်းပဲဒီထူးခြားချက်အနာရဝိတထေးတို့လည်းတရားစွမ်းအားကောင်းတာပဲဝိသကလည်းတရားစွမ်းအားကောင်းတယ်သို့တော့မသိခင်ကဘုံမိမ့်မှာပေါက်တယ်ဆိုတာမရှိဘူးနန္ဒီယတထေးဆိုတာပါရဏတိမျိုးကတထေးတူပဲမြတ်စွာဘုရားပထမဆုံးသတင်းသုံးတာတပည့်စကြာတရားဟောပြီးဣတိပတနာမိဂရာဝုံဆိုတဲ့ဘေးမဲ့ပေးထားတဲ့ဣတိပတနာတော်မှာသတင်းသုံးတော့အဲ့ဒီနန္ဒီယတထေးကမြတ်စွာဘုရားသတင်းသုံးဖို့ဆိုပြီးတော့အဲ့မှာတိုက်ခန်း၄ခန်းအိတ်ခန်း၄ခန်းပါတဲ့၄တော့တိုက်အိမ်ကြီးတစ်ခုဆောက်လုပ်ပြီးတော့သူကလှူတယ်သူ့ရဲ့တရားကအမှန်မှစွန့်ထက်ပုံရတယ်အလုံးကိုသရတရားချင်းကမတူလို့ဖြစ်လိမ့်သိသရတရားကောင်းတယ်သူကအဲ့တော့သူသရတရားအစွမ်းကြောင့်မြတ်စွာဘုရားကိုကျောင်းကြီးဆောက်လုပ်ပြီးတော့လှူဒန်းလိုက်တာလှူဒန်းပြီးတော့မြတ်စွာဘုရားလက်ထဲရေစက်သွန်းလောင်းပြီးကျောင်းကြီးကိုဆောက်လုပ်ပြီးရေစက်ချလိုက်တာနဲ့တပြိုင်နက်တာဝရိန္ဒနတ်ပြည်မှာဘုံမိမ့်မှန်ကြီးပေါက်နေတယ်ဒါကသူ့ရဲ့ထူးခြားချက်ပဲဘုရားကျောင်းကတွေထဲမှာဝိသခါတို့အနာရဝိတို့ဘုံမိမ့်မှန်ပေါက်တယ်လို့မပါဘူးနော်နန္ဒီယတထေးသားကတော့သူ့ရဲ့စေရနာတရားစွမ်းအားတွေကအလုံးကိုကြီးမားပုံရတယ်အဲ့တော့သူလှူဒန်းတဲ့ဟာကလည်းဇေရွန်ကျောင်းကြီးလောက်ခမ်းနားခြင်းမှာခမ်းနားမှာမခမ်းနားပြီမဲ့လို့သူ့ရဲ့ဒီတရားစွမ်းအားရှင်ထဲမှာဖြစ်ပွားတဲ့ဆန္ဒအဲ့ဒါတွေကြောင့်အကျိုးကပေးလိုက်တာနန္ဒီယကကျောင်းရည်စက်လဲချလိုက်ရောဖះလက်ထဲမှာရှေ့ကရည်စက်ချတယ်ဆိုတာအလူကံပုဂ္ဂိုလ်လက်ထဲကိုရေသွန်းလောင်းတာအခုခေတ်တော့ခွက်ထဲမှာတစ်စက်ချတာကိုရည်စက်ချတာခေါ်တယ်နော်ဘုန်းကြီးလက်အပေးမခံရအောင်လို့လည်းတူတယ်ခုတော့ခဝူးရဲ့နေပြီးတော့ရည်စက်ခွက်ထဲမှာထည့်တယ်ရှေးခေတ်ကတော့အလူကံပုဂ္ဂိုလ်ရဲ့လက်ထဲကိုရေသွန်းလောင်းတာအဲ့ဒါရည်စက်ချတယ်ဆိုတာဝိတန္တရမင်းကြီးကပိစယနာကဆင်ပြူတော်ကြီးကိုလှူတဲ့အခါမှာတစ်ဖက်ကဆင်နာမောင်းကိုကိုင်တစ်ဖက်က
ရေကရားကကင်ထားပြီးတော့ပုံသားတွေလက်ထဲရေလောင်းပြီးဆင်ကြီးလှူတာဒါလှူပုံလှူနည်းခဏခေတ်တော့လက်ထဲလာရေလို့ရင်တော့အဲ့ဒါရေတွေစိုးကုန်မှာတင်းညံကြတယ်အောက်မိတ်နေပဲတော့ကြအဲ့ဒါလို့ဖះရဲ့လက်ထဲမှာရေသွန်းလောင်းပြီးတော့လှူလိုက်တာနဲ့တပြိုင်တည်းတာဝရိန္ဒနတ်ပြည်မှာဘုံမိမ့်မှန်ကြီးပေါက်အဲ့ဒီဘုံမိမ့်မှန်ထဲမှာလည်းပဲနတ်သမီးတွေအပြည့်အရင်ရောက်နှင့်နေတယ်ဘယ်ရောက်လာတယ်တော့မသိဘူးဘုံမိမ့်မှန်နဲ့နတ်သမီးကတော့အစင်တင်သူကသူရှိနေပြီလားနော်သူတို့ကံနဲ့သူတို့ရောက်တာလားသို့မဟုတ်နန္ဒီယရဲ့ကံနဲ့ရောက်တာလားလို့ဆိုသူတို့နတ်သမီးဖြစ်တာတော့သူကံနဲ့သူဖြစ်မှာပဲသို့တော့နန္ဒီယကံကဘာတော့ဆိုရင်သူကိုအကြောင်းပြုပြီးတော့ဘုံမိမ့်မှန်ထဲမှာဒီနတ်သမီးတွေနေခွင့်ရတာတော့ဒါသူ့အတွက်အချမ်းရံအနေနဲ့ဖြစ်တာဖြစ်တော့ကြောင့်နန္ဒီယတထေရဲ့ကံလို့ပြောအဲ့ဒီနတ်သမီးတွေကိုနတ်ပြည်ရောက်အောင်လုပ်ပေးတာတော့မဟုတ်ဘူးနတ်ပြည်ရောက်တာသူကံနဲ့သူရောက်ကြတယ်လူတွေလို့ပေါ့လူတွေလည်းပဲကိုယ်ကံနဲ့ကိုယ်လူဖြစ်လာကြတယ်ဒါပေမဲ့ပတ်စံချမ်းသာတဲ့လူကိုဝန်းရံကြတာလည်းပဲသူကံနဲ့သူလာဒါပေမဲ့သူ့ရဲ့ပတ်ဝန်းကျင်မှာဝန်းရံကြတာလေးရှိတယ်လေအဲ့ဒီလိုပဲဖြစ်မှာပေါ့အနတ်သမီးတွေနဲ့အပြည့်ရောက်လာရှမောကလန်ကတရက်တော့နတ်ပြည်မကြာခဏသူကတက်ပြီးတော့ဘုံမိမ့်မှန်အသစ်တွေနဲ့ပိုင်ရှင်တွေနဲ့တွေ့လို့ရှိတယ်နတ်ပြည်ကိုဒေသစာတွေကြွတယ်အဲ့တော့တရက်တော့ကြွတော့အဲ့ဒီနန္ဒီယအတွက်ပေါက်နေတဲ့ဘုံမိမ့်မှန်ကြီးနာရောက်သွားတော့နတ်သမီးတွေကထွက်ပြီးဝှချကြတယ်ဟဲ့ဒါဘု து ဗိမာန်တို့ဟဲ့နဲ့ပြောလိုက်တဲ့အခါကျတော့ဣတိဝေဒနာကဘုရားเจ้าကနန္ဒီယအတွက်ပါဘုရားဆိုလျှောက်ကြနန္ဒီယသေမမသေးသေးပဲနဲ့ဟိုကဘုံမိမ့်မှန်ပေါက်နန္ဒီယအတွက်ပါဘုရားသတင်းစကားလေးမှားလိုက်ပြရစေမြေအိုးနဲ့တူတဲ့လူခန္ဓာကိုယ်ကြီးကိုခွဲပြီးတော့ရွှေအိုးနဲ့တူတဲ့နတ်ပြည်မြန်လာခဲ့ပါလို့ခေါ်လိုက်အမိန့်ရှိပါလို့သေခိုင်းတာပဲအမှန်တော့စကားလေးကလှအဲ့တော့ရှင်မောကလန်ကအဲ့ဒီသတင်းစကားလေးယူပြီးသွားပြောလားမပြောဘူးလားဆိုတော့စားထဲမှာမပါတော့ဘူးနော်ပြောမယ်တော့မထင်ဘူးဟိုလူသေခြင်းစိတ်ပေါက်သွားမဆုံးသေခြင်းအောင်တော့မပြောကောင်းဘူးလေအဲ့တော့မြတ်စွာဘုရားစီဝင်ပြီးတော့မေးတယ်ရှင်ဘုရားတဲ့ဒီလူပြည်လူလောကမှာကုသိုလ်ကောင်းမှုပြုတဲ့ပုဂ္ဂိုလ်တွေဖို့သူမှမသိသေးပဲနဲ့အစင်သင့်ဟိုမှာရှိနေလားဘုံမိမ့်မှန်နေရှိသလားဖြစ်နိုင်သလားဆိုမောကလန်မင်းကိုယ်တိုင်တွေ့ခဲ့တယ်မဟုတ်လားနန္ဒီယရဲ့ဘုံမိမ့်မှန်နေငါဘာလို့လာမေးနေတာတော့ဆိုပြီးတော့မြတ်စွာဘုရားဟောတဲ့တရားလေးကအမတ္တမှတ်သားစရာကောင်းတယ်နော်စိရပောသိပုရိတံဒူရတောသုတိမဂတံညာတိမိတ်တာသူဟိသသအဘိနန္ဒန္တိအာဂတံကုသိုလ်ကောင်းမှုပြုတဲ့ပုဂ္ဂိုလ်ကိုဒီလူတယောက်ဟာနိုင်ငံရေးခြားတိုင်းမှာသွားပြီးအလုပ်တွေလုပ်ပြီးအိမ်ပြန်လာပြီဆိုလို့ရှိရင်ဆွေမျိုးသားချင်းတွေကယထာစိတ်တို့ကားစိတ်တို့လေရင်ကွင်းတို့သွားပြီးတော့ကြိုကြတယ်မဟုတ်လားအဲ့ဒီကြိုးတယ်လို့ပဲတဲ့ကုသိုလ်ကောင်းမှုလုပ်တဲ့ပုဂ္ဂိုလ်အစင်နဲ့ဟိုကနေပြီးတော့ကုသိုလ်ကောင်းမှုတွေကကြိုးနေပါတယ်အခုလဲနန္ဒီယမလာသေးဘူးဒါပေမဲ့ဟိုမှာအစင်နဲ့ကြိုးနေကြပြီဘသူကကြိုးတာတော့ဆိုကုသိုလ်ကောင်းမှုကြိုးသို့တော့နတ်သမီးတွေကကြိုးတယ်လို့ဒီလိုဆိုရပေမဲ့လို့တကယ်ကနတ်သမီးတွေကကြိုးတာမဟုတ်ဘူးကုသိုလ်ကောင်းမှုကသူ့ကိုကြိုးနေတယ်အဲ့တော့ဘသူပဲဖြစ်ဖြစ်ကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်တွေဟာအခုလိုကုသိုလ်ကောင်းမှုတွေကတကယ်ကိုဆွေမျိုးသားချင်းတယောက်လာတဲ့အခါမှာကြိုးဆိုနှုတ်ဆက်ပြီးဝမ်းပန်းတသာအခါညာတယ်လို့ပဲတဲ့ကုသိုလ်ကောင်းမှုတွေကကိုယ့်အတွက်အစင်နဲ့နေရာတစ်ခုဖြစ်ကြိုးဆိုကြတယ်အေးအခုကျောင်းတကာကျောင်းမတွေလည်းပဲဟိုမှာဘုံမိမ့်မှပေါက်ချင်ပေါက်မှာပေါ့နော်အဲ့ဒီလိုဘာပဲဖြစ်ဖြစ်ကိုလို့တဲ့ကုသိုလ်ကောင်းမှုကနောက်ဘဝမှာကိုယ်ကြိုးစိုးနေမှာတော့သိချတယ်တခုနဲ့ကြိုးစိုးနေမှာပဲဖြစ်တယ်ပေါ့ဒါကြောင့်မြတ်စွာဘုရားကစိရပောသိပုရိတံဒူရတောသုတိမဂတံရဝိဒိတမှာကြာမြင့်စွာနေလာတဲ့
နေတဲ့ပုဂ္ဂိုလ်တူကိုတဲ့ဆွေမျိုးသားချင်းတွေကကြိုဆိုကြသလိုပုံညာနိပဋိက္ခဏန္တိကုသိုလ်ကောင်းမှုတွေကသူ့ကိုကြိုဆိုနေကြတယ်ဧကံဒိဋ္ဌကြိုဆိုတဲ့အတိုင်းဒါကြောင့်မို့ဒီကနေ့ခေတ်မှာလည်းပဲကြည့်လေကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်တွေကတထေးအိမ်မှာသွားမွေးတော့ဒါကြိုဆိုပြီးသားဖြစ်နေလေကုသိုလ်ကောင်းမှုနည်းတဲ့ပုဂ္ဂိုလ်ကျတော့တဲကုတ်ထဲသွားမွေးတယ်အနိတောင်လုံးเสียမရှိဘူးဆိုတာဖြစ်တယ်ကုသိုလ်ကောင်းမှုရှိပြီဆိုရင်ဟာတထေးအိမ်သွားဖြစ်တယ်အဲ့ဒါလိုပဲကြိုဆိုမှုတွေကတော့ရှိကြမှာပဲဖြစ်တယ်ဒါကြောင့်မို့ဒီတရားကိုနိုင်ယူမှတ်သားပြီးမိမိတို့လက်ရှိဘဝရနေတဲ့အချိန်လေးမှာစေတနာတရားထက်ထက်တန်တန်ဖြောင့်မှန်သောစိတ်ထားဖြင့်ကုသိုလ်တရားတို့တွေကြိုးစားအထောက်ကြမှာဖြစ်တယ်လို့ကိုယ်စီနှလုံးသွင်းကကြိုးစားအထောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိကျမ်းမာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိကျမ်းမာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဟောလန္တဒုက္ခပင်္ဂစာမေတ္တာပုံနေတုသင်္ကမမနောတရတိသဗ္ဗိတံဘဝယန္တုဒုက္ခန္တကမေတ္တာပုံနေတုသင်္ကမစုပေါင်းပုအမေတ္တာတဟုရောင်ပြူပါဝင်ဝေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗိတံကျွမ်းမဲ့ဥသုံးလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်းဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထောရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန္တဝန္တရွှင်မြူဝမုံလူလျက်ကြည်နူးပွဲကြုံဖူးပွင့်ညကုန်သည်ဖြစ်၍ဒုက္ခန္တကလေးအောင်လေးတဲ့ရောရှက်သင်ပြန်ပိတိတည်းဟုသောယနံတို့သည်ဘဝယန္တုကောင်းစွာမဲ့သွေကြိုင်နိုင်၍နေကြပါစေကုန်သတည်း